အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion League တက်တဲ့အားလုံးမင်္ဂလာပါမနေ့ညတုန်းက La Liga ဘယ်လိုပြောမလဲဆိုတော့ La Liga ပွဲစဉ်တွေပေါ့လေ Premier League ပွဲစဉ်တွေဒူ La Liga ပွဲစဉ်တွေအားလုံးရှိတယ် La Liga ပွဲစဉ်တွေအားလုံးမှာ Real Madrid လည်းကန်တယ် Barcelona လည်းကန်တယ် Real Madrid ဆိုရင်ဒါအမှန်တိုင်းပြောရင် Champion တော့ဖြစ်သွားပြီအမှတ်မလို့တော့ဘူး AC ကန်တဲ့အချိန်မှာသူတို့အဓိကကစားသမားတွေအများကြီးနားပေးတာပေါ့လေ Champion League ကန်တဲ့ကြမှာပဲ Madrid ကဒါအဓိကကစားသမားတွေအများကြီးနားပေးပြီးတော့ Villarreal အဝေးခွင့်သွားကန်တဲ့အချိန်မှာနီးပြားကအခုဂိုးသမား Thibaut Courtois ကိုမသုံးဘဲနဲ့လူနေကိုဆက်သုံးတယ်ကန်စစ်မှာတော့ Rudiger နဲ့ Eder Militao ကိုသုံးပြီးတော့ Ferran Garcia နဲ့ Lucas Vazquez ကိုင်းလေက Dani Ceballos ကို Valverde နဲ့ Luka Modric ထားပြီးတော့တိုက်စစ်မှာတော့ Arda Güler ရဲ့ Hoselu နဲ့ Brahim Diaz အိုးလူငယ်ကစားမလေးအာဒတ်ဂူလာကတော်တော်ကောင်းတာဗျဒီစားမလေးကအခုဂိုးလက်ရှိတဲ့ဂိုးသွင်းသေးချာတဲ့သူပါဝင်ကစားခွင့်ရတဲ့အတိုင်းပွဲတိုင်းမှာမက်ဒရစ်တွေကောင်းကောင်းကိုအင်ပက်ဖြစ်အောင်လုပ်တဲ့ကစားမမျိုးဖြစ်တယ်ဒီအသက်ဒီဆယ်ကျော်သက်ပဲရှိတဲ့ကစားမပေါ့လေအခုဒီစားမလေးအကျော်နံပါတ်24ဒါပါဝင်ကစားခွင့်ရတဲ့ပွဲတိုင်းမှာသူဂိုးသွင်းတယ်အမြဲတမ်းတစ်ခုခုလုပ်ပြလို့ဒီနေ့ပွဲမှာလည်းဗီလာရီယယ်ဘက်ကသူတယောက်တည်းနှစ်ဂိုးသွင်းတယ်ဟော့ဆလူရဲ့ခေါင်းတိုက်ဂိုးတစ်ခုအပါဝင်လူကတ်ဗက်စတက်ရဲ့တစ်ခုတကယ်အရင်သွေးပြင်းတဲ့သွေးမိုးရည်သွေးတာဒါတော့ရီယယ်မက်ဒရစ်ကဒီအာတာဂူလာရဲ့ဦးဆောင်မှုနဲ့သွင်းပြီးတော့မှပထမပိုင်းပီကန်နီမှာအာလော့အလက်ဆန်ဒါဆာလိုကဒါဘယ်လိုပြောမလဲဆိုပြန်ချီလာပေါ့လေအာလက်ဆန်ဒါဆာလိုကခေါင်းတိုက်ပြီးတော့ပြန်ချီလို့ဝမ်ဝမ်ဖြစ်သွားတယ်ဒါပေမဲ့လည်းဒါအဲ့မတိုင်ကလေးမှာဟော့ဆလူကတကူသွေးလို့တူးစီးနဲ့ဦးဆောင်ပြီးတော့မှ2-1ဖြစ်တာဒါဒုတိယပိုင်းမှာကျွန်တော်တို့ဒီပထမပိုင်းပီကန်နီမှာအာတာဂူလာတကူထပ်သွေးလို့4-1ဆိုကျွန်တော်တို့အားဒီပွဲကတော့ရီမက်ဒရစ်ကအေးဆေးနဲ့ပြီးပြီးတော့ကိုပြတ်နိုင်မယ်။ဘာလို့ပထမပိုင်းမှာအာဒါဂူလာက2ဂိုးရဲ့၊နောက်ဟော့ဆလူက2ဂိုးရဲ့၊3ဂိုးရဲ့၊လူကတ်ဘတ်စကတ်က2ဂိုး4ဂိုးသွင်းလိုက်တာ။ပထမပိုင်းမှာရီမက်ဒရစ်ကကိုပြတ်ချီပြတ်သွင်းထားပြီးတော့မှဒုတိယပိုင်း48 52နဲ့56မှာအာလက်ဆန်ဒါဆာလိုက3ဂိုးဆက်တိုက်သွင်းပြီးတော့ရီမက်ဒရစ်အသင်း4ဂိုးစီတီးကျသွားပြီးတော့အဆုံးသတ်မှာတီးပါကျသွားတယ်။ဒါအဲ့သွင်းဂိုးကဘာဖြစ်သွားလဲဆိုတော့အာလက်ဆန်ဒါဆာလိုကိုအခုလက်ရှိမှာလာလီဂါမှာ top goal scorer ဖြစ်ဖို့အတွက်အခွင့်အရေးပါထပ်ပြီးပေးလိုက်တယ်ဒီနေရာမှာဘာဆိုနာအသင်းကအိမ်ခွင်မှာ Rayo Vallecano နဲ့ကန်တယ်လာမီယာမဲရဲ့ဖန်တီးပေးမှုကနေဒါ Lewandowski ဦးဆောင်ကိုတွင်းတယ်ဘာဆိုနာအသင်းကတော့ထုံးစံတယ်ပေါ့လေအခုနောက်ပိုင်းမှာဒါ Capassi နဲ့ဒါ Inigo Martinez အတွဲကိုတုံးပြီးတော့ João Cancelo နဲ့ကွင်းလယ်ကတော့ Fermin Lopez ရဲ့ Sergio Roberto နဲ့ Gundogan တို့ထားပြီးတော့ Tyson ကယာမဲရဲ့ Lamine Yamal Lewandowski ရဲ့ Rafinha ရဲ့ထားတယ်။ Lamine Yamal ရဲ့ဖန်တီးမိမှုကနေဒါပထမပိုင်းဒါ3မိနစ်မှာ Lewandowski ကဦးဆောင်ဖို့တွင်းတယ်။ဒါကဒီနေ့ရာသီ La Liga ပြိုင်ပွဲမှာသူ18ဂိုးမြောက်တွင်းခဲ့ပြီးတော့မှဒုတိယပိုင်းမှာလူစားဝင်လာတဲ့ Patrick က2ဂိုးဆက်သွင်းပြီးတော့ Barcelona 3ဂိုးပြတ်နိုင်တယ်။ဒီကြားထဲမှာ Atletico Madrid အိမ်ခွင်မှာရှုံးသွားတဲ့အချိန်မှာဒါတစ်ဖက်ကတော့ဒါ La Liga ကအခု Real Madrid က94မှတ် Barcelona က82မှတ် Girona 68နဲ့ Atletico Madrid 83ဒီ3သင်းက La Liga မှာ Champion ဖြစ်ဖို့ဟို Champion League ဝင်သွားပြီဒီနေရာမှာဒီ Villarreal ရဲ့တိုက်စင်မှုတပွဲ4ဂိုးသွင်းခဲ့တဲ့ Alexander Solo ကဒါဒီ La Liga မှာ23ဂိုးရှိတယ်သူကအစားပိုင်းတော့19ဂိုးပဲရှိတာဒါဂျူပါလင်ကနေတူတူကလည်းအခု23ဂိုးတရှိပြီးတော့ဒါအာတန်ဒိုဘက်က21ဂိုးဂျူပါလင်က19ဂိုးလီဝန်ဒေါစကီက18ဂိုးထိပြည်ပြီးတော့ဒါလာလီဂါမှာအပြိုင်ဖြစ်နေတာပေါ့လေဒါအီတလီစီးရီးမှာတော့အင်တာမီလန်အသင်းကဘယ်လိုပြောမလဲဆိုတော့လာဇီယိုနဲ့တည်ကြသွားတယ်ဒါပေမဲ့အင်တာမီလန်ဟာအိုက်ပွဲပြီးမှပေးသက်တည်နဲ့အတူသူတို့ရဲ့စကူတတိုမပေးချန်ပီယံစုဖလားကိုအောင်ပွဲခံသွားတယ်အင်တာမီလန်ကအိမ်ပွဲမှာလာဇီယိုကိုဒမ်ဖရီရဲ့နောက်ကျကူကြောင့်တည်ကြခဲ့တာဖြစ်ပြီးတော့ AC Milan ကတော့တူရီနိုကိုရှုံးသွားတယ်ဒါတစ်ဖက်မှာတော့ကျွန်တော်တို့အခုရိုမာကဂျီရိုနာကိုနိုင်သွားတယ်ဒါပါရီစိန့်ဂျာမင်ဆိုလေဒါအဝေးကွင်းမှာတွားကန်ရတဲ့မတ်စ်နဲ့ပွဲမှာအမ်ပါပေမပါဘဲနဲ့သူတို့နှစ်ကိုပြတ်နဲ့နိုင်တယ်ဆိုတော့မနေ့ကတော့ရီမက်ဒရစ်က၄ကိုပြတ်ဦးဆောင်၄ကိုတကူဦးဆောင်ပြီးမှ၄ကိုစီတည်ကြသလိုထော့ကိုစကိုတာကိုရဖို့အခြေအနေတော်တော်လေးကောင်းသွားသလိုဘာဆိုနာလည်းနိုင်ပွဲရပြီးတော့ဒါဥရောပဘက်မှာဆိုရင်ဒါမန်ချက်စတာစီးတီးကမပေးချန်ပီယံအားစေကဒုတိယရပြီးတော့တကယ့်ကိုပွဲကြီးပွဲကောင်းတွေကိုရှင်ပြိုင်ကစားခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်